ဒီတိုင်းသွားရင်တော့လွိုက်ကွာတပတ်တောက်ခံနိုင်ပါ့မလားတော့စောင့်ကြည့်ရမယ်နောက်တစ်တပတ်တောက်ခံနိုင်မှာစောင့်ကြည့်ရမယ်ကျွန်တော်တို့တပတ်လို့တော့မှန်းလားတချို့ကကန်ဆိုးရင်3-4ရက်တော့ကြာသွားနိုင်တယ်အဲ့တော့အဲ့မှာရှိတဲ့တက်တွေဟိုလိုကလက်နဲ့ချသွားသည်ဆိုတော့မဖြစ်သွားရင်တော့ကန်ကောင်းပေါ့ကျွန်တော်တို့ဒီလိုပဲမြင်တယ်ဘာလို့ဆိုတော့တစ်ဖက်ကဝါရက်ဖြန့်ချည်ရည်နေအရင်ကောင်းတယ်ဘယ်လိုဖြန့်လဲလက်နဲ့ချကုန်ကြပြီသူတို့ရှိလက်နဲ့အကုန်ကြပြီလို့ဝါရက်ဖြန့်တယ်ဖြန့်တာပေါ့ဒီချိန်မှာဒီလိုမှမဖြန့်ဘယ်လိုဖြန့်မလဲခင်ဗျာစစ်ပွဲရဲ့သဘောမှာရှင်းရှင်းလေးတစ်ဖက်ရန်သူကိုအနိုင်ရဖို့ကစစ်တိုက်ယူရတာလည်းတစ်ခုရှိတယ်လို့စီးယုံယူရတာရှိတယ်ဝါရက်ဖြန့်ချည်ရည်နေရရှိတယ်အဲ့ဒါကြီးလောရတယ်ဗျကျွန်တော်ခဏခဏပြောတယ်ဒါလောရတယ်အဲ့ဒါကြီးလောရချင်းလောလိုက်တဲ့အတွက်တစ်ဖက်လူတွေရဲ့ရှင်မှာစိုက်ကိုဖောက်သွားတစ်ဖက်လူရန်သူရဲ့ရန်သူရဲ့ဝါရက်ဖြန့်ချည်ရည်နေရအောင်မှာဒီဘက်ကလူတွေကစိုက်ကိုဖောက်လာတယ်ဖောက်လာပြီးတော့နောက်ဆုံးမှာလုံးမိလောရရဲ့လုံပုံစိတ်ရှုံးတာနဲ့စိတ်ပိုင်းဆိုင်ရာစိတ်တဲ့ပိုင်းဆိုင်ရာရှုံးတာနဲ့စစ်ပွဲကိုရှုံးတယ်စိတ်တဲ့ပိုင်းဆိုင်ရာရှုံးရင်စစ်ပွဲရှုံးတယ်ရှင်းရှင်းလေးအဲ့တော့အခုဘာဖြစ်နေလဲဆိုတော့စိတ်တဲ့စစ်စင်အားတစ်ဖက်ကတာပြီးတော့တက်ကဒီလောက်ပြစိတ်တဲ့စစ်စင်လှုပ်လို့ရတယ်ကြီးကြီးရှိပါလိမ့်မယ်ဆိုတော့ကျွန်တော်မပြောတော့ဘူးဒါတွေကကျွန်တော်ပြောစရာတွေကမောတယ်အဲ့တော့ရှင်းရှင်းလေးပါနောက်ဆုံးမှာကျွန်တော်မှတာဝန်မရှိဘူးလေတမိုင်းတရားခံဖြစ်မှာဘယ်သူမှမဟုတ်တော့ကျွန်တော်မှမဟုတ်ဘူးနော်တမိုင်းမှာမြမတမိုင်းမှာကမ္ဘာပေါ်မှာတော့မပေါ်ပေါက်ခီးခဲ့သေးတဲ့တမိုင်းကြောင်းစင်ဆက်တစ်ချောင်းမပေါ်ပေါက်သေးတဲ့တမိုင်းကိုတမိုင်းကြီးရဲ့တရားခံဖြစ်မဲ့လူကကျွန်တော်မဟုတ်ဘူးကျွန်တော်မဟုတ်ဘူးအဲ့တော့ကျွန်တော်ကဘာမှမဖြစ်တော့စိတ်မချမ်းသာတာလို့ဘာမှမတတ်နိုင်ဘူးကျွန်တော်တရားခံမဟုတ်ဘူးတရားခံဖြစ်မဲ့လူကတသက်ရှိတယ်သူကိစ္စသူရှင်းပေါ့ဗျကျွန်တော်ဘာမှပြောစရာအကြောင်းမရှိဘူးဒါလိုက်ကိုကိစ္စနော်တကယ်ပြောလို့ရရရှိပါသေးတယ်ကျွန်တော်တော့ပြောချင်တယ်ဗျအများကြီးပြောချင်စီမရှိဘူးနောက်တစ်ခါရှမ်းမြောက်6မြို့နယ်သူတို့ရှမ်းမြောက်6မြို့နယ်အခုဆိုညမထွက်ရမိတ်ည6နာရီရတယ်မနေ့6နာရီညမထွက်ရမိတ်ဆိုချင်ကြတယ်ရှမ်းမြောက်6မြို့နယ်အားလုံးတည်ပြီးသားနော်အခုတိုက်ပွဲဖြစ်နေတဲ့နေရာတွေပဲရှမ်းမြောက်6မြို့နယ်ဆိုတာလေပြီးခဲ့တဲ့ရပိုင်းကမှဟိုဟာစေအုပ်ချုပ်ရေးနယ်မြေပြင်တက်မှတ်လိုက်တဲ့မြို့တွေပေါ့ဗျာအခြားမြို့တွေတော့မဟုတ်ပါဘူးနော်အားလုံးတည်တဲ့ဟိုဗာလဲ6မြို့နယ်ပေါ့ကြောင်မဲတို့တီဘောတို့လာရှိုးတို့နော်တိန်ဒီကိုခိုင်စသဖြင့်ပေါ့ဗျာအဲ6မြို့နယ်ပေါ့အဲ6မြို့နယ်ကတော့လုံးဝဒါညမထွက်အမိတ်ဆိုပြီးစစ်တပ်ကကျင်ညာတယ်ဆိုပြီးတော့တွေ့ရတယ်ဒါပြီးပြီပေါ့တချမ်းပေါ့နော်ဒါလည်းတချမ်းပေါ့6မြို့နယ်ဆိုတော့ကိုကညမထွက်အမိတ်ကျင်ညာတယ်ဆိုတော့ကိုကတော်တော်လေးနေမျိုးစုပ်ထားတာဆိုတော့ကြည်စရာကောင်းပါတယ်နောက်တစ်ခုကတော့ဒီဟိုပါလေတိုက်ပွဲတွေကရခိုင်မှာရခိုင်မှာတော့ဒါဟိုနားဖြတ်ဒီနားဖြတ်တွေတော့ရှိတာဟိုနားစခန်းချဒီနားစခန်းချတော့ရှိတယ်ဒါလေးတွေစခန်းလေးနောက်ဆုတ်ပေးရရရှိတယ်ချင်းဘက်မှာလည်းစခန်းလေးနောက်ဆုတ်ပေးလိုက်ရရှိတယ်ရှိတယ်နောက်တစ်ခုကရှမ်းမြောက်မှာလည်းကတော့ဟိုကိုကန့်အုပ်စုကထပ်ပြီးရတဲ့စခန်းလေးလည်းရှိတယ်ဒါတွေရှိနေမယ်လို့ကျွန်တော်ပြောပြီးသားဖြစ်တယ်ဆက်ရှိနေမယ်တိတ်မထူးချဘူးเนาะဆိုတော့အခုထူးခြားတာကလောက်ကင်လောက်ကင်ကိုမကြိုက်တိုက်တော်မယ်လို့ MND ရဲ့ကြီးညာပါတယ် MND ရဲ့ကြီးညာတဲ့အခါမှာ MND ရဲ့ကြီးညာတဲ့အခါမှာပြီးခဲ့တဲ့မနေ့ကကြီးညာတဲ့အခါမှာဒီနေ့စပြီးတော့လောက်ကင်မျိုးကမီးဖြတ်လိုက်ပြီမီးဖြတ်တာဘယ်သူတွေဖြတ်တာလဲဆိုတော့တရုတ်တွေကလောက်ကင်မျိုးကိုမီးပေးတာတရုတ်စီကနေမီးကိုတရုတ်စီကနေလောက်ကင်ကိုဝယ်ထားတာဝယ်ဆင်ထားတာတရုတ်တွေကမီးပေးထားတယ်လောက်ကင်မျိုးမှာမီးကသူ့ဟာသူမရဘူးဘ ਹੁ ဆိုးရဲ့မီးလည်းမဟုတ်တရုတ်ဘက်ကလာတဲ့မီးမီးဖြတ်လိုက်ပြီတရုတ်ကိုကန်ကတိုက်မယ်လို့ကြီးညာပြီးတော့တရက်ပဲကြာတယ်24နိုင်တော့မချဘူးမိကိုဖြတ်ပေးလိုက်တယ်မိဖြတ်ရခြင်းအကြောင်းရင်ဘာလို့ဘာလို့လို့ကောင်းထင်ခင်ဗျာအဲ့ဒါတွေးပါကျွန်တော်ဘာမှမချင်ဘူးတွေးပါဘာလို့မိဖြတ်ရတယ်တရုတ်ကတရုတ်ကဘာလို့မိပို့တာကိုမိထောက်ပံ့နေမှု supply ကိုဘာလို့ဖြတ်လိုက်တာလဲကိုကန်တိုက်မယ်လို့ကြီးညာပြီးတော့နောက်တစ်နေ့မှာ supply ဖြတ်လိုက်တယ်ဘာအဓိပ္ပာယ်လဲအဲပြီးတော့အခုကိုကန်မှာအဲလောက်ကင်မှာမိဖြတ်လိုက်တဲ့အတွက်အခုလူတွေအားလုံးဖုန်းအားရကုန်တော့မယ်ဖုန်းနဲ့အားမရှိဖြစ်မယ်ပြတ်တက်တယ်ဖုန်းနဲ့အားမရှိပြတ်သားရှိမယ်အဆက်အသွယ်ပြတ်တောက်သွားမယ်ဖုန်းလိုင်းတွေဘာတွေညာအကုန်ဆက်အသွယ်ပြတ်တောက်မှာနော်ဟိုလောက်ကင်မြို့မှာ drone ကရှင်လေ drone ကတွေဆက်အသွယ်ပြတ်တောက်တော့မယ်ဒါရှင်းရတယ်နောက်တစ်ခုကအဲလေကြောင်းကာကွယ်ရေးစနစ်ဘာဆက်ညာစနစ်ပေါ့ဗျာခင်ဗျာ drone ကမြို့ကိုကာကွယ်ဖို့ထားတဲ့စနစ်အကုန်ဆက်ဆိုင်စနစ်တွေကမီးပြန်ပြတ်ပြီ system ပြတ်သွားပြီရှင်းတဲ့ system ပြတ်သွားပြီကာကွယ်ရေး system defense system ပေါ့လို့မီးပြတ်ရတယ်နဲ့ပြီးသွားပြီပြတ်သွားပြီအဲ့တော့နောက်တစ်ခုစာနယ်ကပြတ်သားတက်ပြီစားရိုက်ကစမ်းထမင်းဘာနဲ့ချက်စားမလဲမီးပြပါလေဆိုတာဘာနဲ့ချက်မလဲမီးသွေးပူတယ်မီးတွေချက်မှာဒူတိုင်းပဲချက်နိုင်မလဲဗျာတော်တော်များအလုရှုပ်သွားတာပေါ့ထမင်းချက်စားတော့တော်ရှုပ်သွားပြီခေါက်ဆက်ပြုတ်စားမယ်ခေါက်လည်းအလုရှုပ်သွားပြီယူရတော့ရတယ်ဒါပေမဲ့တော်တော်ခက်သွားပြီပေါ့ကျက်သွားပြီပေါ့နောက်တစ်ခါဘာဖြစ်ပလာလဲမှောင်မဲလာတဲ့အတွက်မှောင်ရေးခုလို့ရတယ်မီးပြရင်မှောင်ရေးခုလို့ရတယ်မှောင်ရေးခုပြီးတော့ဘာလုပ်မလဲ MNDA အဖွဲ့တွေဝင်လာမှာပေါ့ဗျာရှင်းနေရတယ်အဲ့တော့ခင်ဗျားတို့စဉ်းစားကြည့်ပေါ့ဗျာဘလို့ဒီအရေးကဘာတွေဆက်သွယ်ပြီးဘလို့ဆက်နွယ်နေလဲဆိုတော့ခင်ဗျားတို့စဉ်းစားပါဗျာကျွန်တော်လဲပြောရတာမောလာပြီကြာရင်ကျွန်တော်တို့လည်းအနေနဲ့ရှိတယ်မှန်တယ်ပြောတာပါကြာရင်ကျွန်တော်ဦးမြောင်းလိုက်လို့ဖွဲ့ရပဲဖမ်းမလားတရုတ်စပိုင်တွေကပဲကျွန်တော်လာတက်မလားမသိဘူးကျွန်တော်လည်းစိတ်တော့ညစ်လာပြီဘာလို့ဆိုရန်ကုန်မြို့မှာတရုတ်စပိုင်တွေချင်းချင်းလိမ့်နေနေဆက်မှာတရုတ်စပိုင်တွေချင်းချင်းလိမ့်နေ
CIA ဖွဲ့တွေအကုန်လုံးခင်ဗျမြန်မာနိုင်ငံကနေပြည်တော်ရဲ့အထိရောအကုန်လုံးချင်းချင်းလိမ့်ထားတာအိန္ဒိယ raw ဖွဲ့တွေရောခင်ဗျထောင်လိုင်းရဲ့အကွန်ရကြီးကြီးကမြန်မာထောင်လိုင်းကတော့ဘယ်လိုနေလို့တော့ကျွန်တော်မသိဘူးဟိုဘက်ကထောင်လိုင်းရဲ့အကွန်ရကြီးကအကြီးအကျယ်ဝင်ထားတာအဲ့တော့ကျွန်တော်မနေ့ကမျိုးချင်းစိတ်ကဘလောက်နဲ့ငွေကြီးဖြတ်ရင်တန်ကြီးထွက်လဲဘလောက်နဲ့ငွေကြီးဖြတ်ရင်ပြတ်တယ်လဲလို့ကျွန်တော်မေးတာတချို့သူတွေရဲ့မျိုးချင်းစိတ်ဆိုတာခင်ဗျဘယ်ငွေလောက်တော့မှတဘူးရှိတာလဲငွေလောက်တော့တဘူးမရှိအဲ့တော့ခင်ဗျတချို့ကနက်နက်ရှင်းရှင်းကိုနက်နက်ရှင်းရှင်းကိုပါဝင်ပတ်သက်သွားတာတရင်ချက်လက်ပေါ့ချမှုကြီးကြောက်စရာကြီးအဲ့တော့ဒီထက်မှတရှူတွေကအကြီးကျယ်ဝင်ရောက်နေမြန်မာနိုင်ငံထဲမှာတရုတ်တရှူတွေဆိုတော့နေရာတိုင်းမှာရှိတယ်နေရာတိုင်းမှာခင်ဗျားတို့နဲ့ပတ်သက်နေတဲ့မိတ်ဆွေအပေါင်းအသင်းတွေထဲမှာ10ယောက်ရှိရင်တယောက်ကတရှူဖြစ်နိုင်တယ်ကျွန်တော်တယောက်ဆိုတော့နည်းနည်းလျှော့ပြောတာတခင်းနဲ့တရုတ်9ယောက်ရှိရင်ခင်ဗျားနှစ်ယောက်တော့ကတရှူဖြစ်နိုင်တယ်ဘာလို့ဆိုတော့တရုတ်တိုင်းလူလူတရှူမဟုတ်ဘူးမြန်မာတရှူတိုင်းလူလူကတရုတ်နေဖြစ်နေတယ်နော်အဲ့တော့တရှူဒီအများကြီးပဲပြီးတော့ထိုင်ဝမ်တရှူတွေလည်းအများကြီးဒီထက်မှာထိုင်ဝမ်လက်ပွဲလက်ဝင်ကအုပ်စုတစုလည်းကြီးကျယ်ရှိတယ်ဒီထက်မှာထိုင်ဝမ်အုပ်စုရှိတယ်တရုတ်နဲ့ထိုင်ဝမ်အုပ်စုရဲ့ထိတွေ့ပေါ်တိုင်မှုတွေလည်းရှိတယ်။ဇလန်တွေအများကြီးပဲ။အမေရိကန်ကအုပ်စုတွေထောက်လိုက်အုပ်စုတွေလည်းလက်တံနေတယ်အများကြီးရှိတယ်။အိန္ဒိယ raw ဖွဲ့လည်းအများကြီးရှိတယ်။အကုန်လုံးကပြန့်နေတယ်ဒီထဲမှာ။အဲ့ဒါကြောင့်ကျွန်တော်တို့တချို့ကိစ္စတွေပြောရတာအခုကျွန်တော်တရုတ်နဲ့ပတ်သက်ပြီးအများပြောနေဆိုတဲ့ကိစ္စတွေတရုတ်ပါတယ်ကျွန်တော်ပြောနေတဲ့ကိစ္စတွေမပြောတော့ဘူး။ဒါဆိုအသက်အန္တရာယ်ရှိတယ်။အသက်အန္တရာယ်ရှိတယ်။ကျွန်တော်လည်းဘာမှမဟုတ်တဲ့ပမွားလေးရအောင်ပြောအသက်အန္တရာယ်ရှိလို့ကျွန်တော်ပြောနေပမွားလေးအသက်အန္တရာယ်ရှိတယ်လို့သူပြီးသတိထားနေခြင်းမှာကျန်တာကဘုံကြီးကြီးဘုံချုပ်တွေပါရင်ညာလေးတော်တော်မလန့်ဘူးထင်ပါလားနောက်တစ်ခုကကျွန်တော်စိတ်မကောင်းစရာတစ်ခုဒီအပိုင်းကြားရတာတစ်ခုရှိတယ်လောဟောကလောဟောစိတ်မကောင်းတာဒါတော့တိုင်းပြည်ရဗျာဖွာလန်ချင်းပြီးစုပ်ပြတ်တက်ပြီးတော့အိုနေရပြဿနာဒီနေရပြဿနာဒါတော့ဖြစ်နေတဲ့အချိန်မှာတချို့သောအရာရှိရကိုကျိုးစိဝါရှာနေကြတယ်ဘယ်နေရာလို့ကျွန်တော်ပြောချင်ဘူးပြောလဲမပြောရဘူးပြောချင်စီလဲမရှိတော့အကြီးကျယ်ရှာတယ်ဟောကလူတွေတချို့ကတော်တော်တွေတန်နေကြတယ်ဇလန်တွေထွက်တယ်အများကြီးအတိုင်ထွက်တယ်ကျွန်တော်ပြောရတာမောတယ်ပြောချင်တော့မပြောချင်လောက်အောင်စိတ်ပြက်စရာကောင်းနေတယ်ဒါတစ်ချက်ပေါ့နော်ဆိုတော့ဟိုလောက်ကင်ကတော့မကြောက်ရင်တော့တိုက်ခိုင်မယ်တိတ်မကြိုက်တိုက်ခိုင်မယ်အဲလောက်ကင်မှာရှိတဲ့လက်ရှိတဲ့အဖွဲကတော့ခံတိုက်လို့ရရဆိုရတိုက်ကြည့်ပေါ့ဗျမရတော့လဲပါတော့လဲပြီးတာပေါ့ဗျပြီးသွားတာပေါ့နော်ပြီးသွားတာဟုတ်ပါတော့လဲပြီးသွားတာပေါ့ချိန်တိုင်းပါတော့မှာပေါ့ပြီးသွားတာပေါ့အေးတာပဲနော်ဘာပြောသမိုင်းမှာတော့ဒါအမှတ်တမ်းဝင်သွားတာပေါ့နော်အဲ့တော့လောက်ကင်မှာအခုတော်တော်လေး MDU အုပ်စုဝင်မယ်ဆိုတဲ့အချိန်မှာမကြီးညာခင်မှာပဲကြီးညာပြီးတော့တရုတ်ပဲကြာသေးတယ်တရုတ်ကမီးဖြက်လိုက်ပြီမီးပေးတာရက်လိုက်ပြီပြီးတော့တရုတ်ထဲအဲ့လောက်ကင်ထဲမှာရှိတယ်တရုတ်ဒီထိုင်းနေပါရင်ညာအကုန်လုံးလောက်ကင်မြို့ပေါ်လာနေပြီးတော့တရုတ်ဘက်ကိုတဲပြီးသွားရွှေ့ပြီးသွားအကုန်ရွှေ့ပြီးသွားအကုန်လုံးဆင်းသင်းဖြစ်နေပြီဒါဆိုရင်တော့ကျွန်တော်တွေးရပါတယ်နောက်ထပ်24နာရီ48နာရီထဲမှာဝင်တိုက်ပဲသဘောရှိတယ်ညာဝယ်မောင်ကြီးကိုမယ်ဝင်လာမယ်အချက်လက်တွေအကုန်ဖြတ်မယ်ဖြတ်တောက်ပြီးဝင်လာမယ်ဒါပေါ့ကွာအဲ့လိုဖြစ်လာပေါ့ညာဒါကတော့ကျွန်တော်တွက်ဆထားပြီးတဲ့အရာတစ်ခုပေါ့နော်အဲ့တော့ဒါတစ်ချက်ပေါ့နောက်တစ်ခုကလောက်ကင်ပါသွားပြီဆိုရင်ဘာဆက်ဖြစ်မှာလဲဆိုတဲ့မျိုးကိုဘာဆက်ဖြစ်မှာလဲဆိုတော့ရှင်းနေရပဲဗျာအခုတရုတ်ကကြီးညာပြီမစ္စတာအာမေတရုတ်ကတရင်မဲ့တရုတ်ကဒီသင်းသာရှင်းလင်းပွဲမှာတာဝန်ယူတဲ့သင်းသာရှင်းလင်းပွဲရပါဗျာတရုတ်ကသင်းသာရှင်းလင်းပွဲမှာတာဝန်ယူဖြစ်ရှင်းနေတဲ့အာတရုတ်တရင်ပြန်ကြားရေးအဖွဲ့ကနော်မြို့တရုတ်ပြန်ကြားရေးအဖွဲ့ကဘာပြောလဲဆိုတော့နော်ရှမ်းမြောက်မှာဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်တဲ့နော်တရုတ်နိုင်ငံရဲ့ဝန်ကြီးနဲ့ပြောရေးဆိုခွင့်ရှိသူမောင်းနေကဘာပြောလဲဆိုတော့သူကနိုဝင်ဘာ14ရက်မနေ့ရက်ကပြောတယ်။ဘာပြောလဲဆိုတော့တရုတ်မြန်မာနယ်စပ်တည်ငြိမ်အေးချမ်းနဲ့လုံခြုံရေးပြန်လည်ရရှိဖို့အတွက်လက်တွေကျပြီးတော့ထိရောက်တဲ့တိရောက်အေးယူဆောင်ဖို့အေးယူဖို့လက်တွေကျပြီးတော့ထိရောက်အေးယူဖို့မြန်မာစိုးရောက်တောင်းဆိုတယ်တဲ့မြန်မာစိုးရောက်ကတောင်းဆိုတာဟုတ်ပဲချက်မပြောဘူး။နော်နောက်တစ်ခုကဘာထပ်ပြောလဲဆိုတော့ဒီရှမ်းပြည်မြောက်ဘက်မှာဖြစ်တဲ့တင်မာမှုတွေချင်းနဲ့ပတ်သက်ရှောင်ချနိုင်မှုတွေအပြစ်ခံရဲဆဲပြီးတော့စစ်ဆေးဆွေးနွေးမှုတွေအများဆုံးဆောင်ဖို့တပ်ဆိုင်ရာဖွဲ့စည်းအားလုံးတိုက်တွန်းနေတဲ့။ခင်ဗျားအခုချိန်မှာအပြစ်ခံရဲဆဲပြီးတော့စစ်ဆေးဆွေးနွေးပါဆိုတော့လောက်ကင်ကိုမကြခင်မှာ MDA ရမယ်ဗျာ။ချင်းရွှေရောရတယ်ဗျာကွန်းလုံးလည်းရပြီဗျာဟိုဘက်ကအပေါ်ကုန်းချမ်းတို့ဟိုဘက်ချမ်းအဝါတွေလည်းရပြီဗျာမုံကိုတို့ဖောင်းဆိုင်ယူကုတ်တို့ပုံရပြီဗျာကဲအဲ့ဒီကြောလုံးကကိုကန်တကြောကြီးပဲကဲပြည့်ရတဲ့ဆွေးနွေးပါဆိုတော့ဘာဖြစ်သွားလဲဘာကြီးရတာဖြေထွက်ပြန်ပြီတချို့ပုံစံတွေကဖြေထွက်ကြည့်စရာမလိုဘူးဗျာကျွန်တော်တို့ဝိတ်ဝိုက်တွင်းနေလို့သာဖြေထွက်နေပြီသာဆိုတော့เนาะအဲ့ဒါဒါတစ်ချက်ပေါ့เนาะဆိုတော့လောက်ကင်ကတော့ကျွန်တော်ထင်ပါတယ်တက်ရဲ့ဟိုတက်ရဲ့လက်ရှိမြင်စင်မှုပုံစံစုဖွဲ့မှုပုံစံရဆိုရင်တော့ကျွန်တော်တော့လောက်ကင်ကိုပြီးလိုက်အောင်မယ်လို့ပဲကျွန်တော်ကောက်ချက်ချကြတယ်ကျွန်တော်စိတ်တကြအောင်ပြောရမှာမဟုတ်ပါဘူးခင်ဗျားတို့ကျွန်တော်ကိုယ်တိုင်ကလည်းတွက်ချက်ကြည့်လိုက်တာတွက်ချက်ကြည့်လိုက်တဲ့အခါမှာအချိန်နေမြင်းမြင်းချင်းနေလိလာကြည့်တဲ့အခါမှာမပြောတင်တဲ့စကားကိုမပြောချင်တဲ့စကားကိုပြောရတာပါဒီတိုင်းသွားရင်ကြသွားနိုင်ပါတယ်ကြသွားနိုင်ပါတယ်လောက်ကင်လည်းအဲ့တော့အဲ့လိုတော့ရှိရပေါ့ဗျာဒါကတော့တခုပေါ့နောက်တစ်ခုကတော့ကောင်းပါတယ်ဟိုပို့ထူးကြတာတခုပြောချင်ပါသေးတယ်အဲ့တော့လောက်ကင်ကိစ္စကိုဆက်ပြောရရင်ဟိုဘာဖြစ်မလဲဆိုတော့လောက်ကိုင်းကိုမသိမကြခင်မှာ drone နေနဲ့ MDA ကအုံနေချင်းနေဝင်လာပြင်မယ်ချမယ်ပြီးတော့လည်းဝင်ပြီးတော့စီးမယ်တစ်ဖက်ကလူကအထက်ကိုစိတ်ဝင်နေမယ်ဘူးတော်ကလောက်ကိုင်းမျိုးတွေကို MDA အုပ်စုတွေ
အကျသားလူလူပါလူလူနဲ့ရောက်နေပြီထင်ပါရဲ့ဗျာနော်ဘယ်နေထင်ပါရဲ့ဒါကလောက်ပဲဖြစ်နေတဲ့ကိစ္စလောက်ကဲဘက်ကခံတိုက်မှလားချမှလားဆိုတော့ခံတော့ချမှာပါဗျာတိုးတော်လဲချလို့ရတယ်လို့ချမှာပေါ့ညမရတဲ့ခါကျတော့လဲကြမှာပေါ့ဒါပဲရှိရအောင်နော်ဒါတော့လောက်ကဲအခြေအနေကြတဲ့ပြောတော့ပါဘာလို့ကျွန်တော်တို့မွန်ဂိုအာမွန်ဂိုဂျူကုတ်ပေါ့နော်ဂျူကုတ်ဘက်တွေဂျူကုတ်ပန်ဆိုင်ဘက်တွေကအားရဆိုလို့ရှိရင်ပြီးခဲ့တဲ့ပြောတော့ခဏအားလုံးသိမယ်ဟိုတက်မှမူကြတယ်ဆိုတဲ့ကိစ္စအဲ့ဒါမျိုးဆိုလို့ရှိရင်ဒရုန်းတွေကအပေါ်ကနေတရဆက်ချတာဒရုန်းတွေအပေါ်တရဆက်ချဒီအရှမ်းပြောက်ရှမ်းပြောက်တိုက်ပွဲတွေမှာကတော့ drone တကောင်တရဇာသုံးတာခုဒီဘက်ဟိုဘက်ချမ်းအကောင်တော့ဘောလုံးက drone ကိုတအားသုံးတာတအားသုံးနေတဲ့အချိန်မှာဒီဘက်ချမ်းကဘာလို့လုပ်နေလဲကျွန်တော်မသိဘူးဗျ